အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆရာကြီးစန်းစားနီကိုရဲ့တပတ်စာတဲတော်ပင်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာထုံးစံတိုင်းကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကို အောက်တိုဘာလ15ရက်နေ့ကနေနှစ်တည့်ရက်နေ့တော်တွင်တည်ရှိနေတဲ့ကာလမှာမိကောင်းဆွေကောင်းထောက်ကူရမယ်စူပေါင်းလုပ်ငန်းကြိုးပင်မယ်ရှင်ပြိုင်မှုတွေမှာအောင်မြင်မယ်မူလနေထနေ့ပုံမျက်နဲ့ဘဝချင်းတွေတခုခုကူးပြောင်းတုန်တယ်မယ်တပါးသူနဲ့မတူတဲ့ရှုထောင့်နေရာနေလောက်ကန်ကြိုးပင်မယ်ကာလတန်ကြာဝေးကွာနေသူတွေနဲ့ပြန်လဲဆုံစည်းခြင်းကိုကြုံမယ် 15ရက်နေ့ကနေကြက်တဲ့နေ့ဖြစ်တဲ့တနင်္ဂနွေနေ့မွေးသူအားလုံးအဲ့ဒီနေ့မှာကုသိုလ်ကောင်းမှုတစုံတရာကိုလုပ်ပါဆက်6ရက်နေ့ငကပေါ်နဲ့မဟာယကျန်တပြိုင်တည်းထဲကြောက်တဲ့နေ့ဖြစ်တဲ့အသွာလာထူပြူကျူးဆက်ရမယ်အနောက်တောင်ရက်ကိုတည်သွားစေရနေ့ရှိတတ်တယ်မနေ့9နိုင်နေစနေခွဲအတွက်မှာအသွာလာကျူးဆက်ရမယ်19ရက်နေ့မှာငွေကြေးလလဘကံကောင်းခြင်းဘဝအတွက်တဲ့ခြင်းအောင်မြင်ခြင်းနေရှိမယ်
19ရက်နေ့မှာကြံတိုင်းအောင်ဆောင်းတိုင်းမြောက်လှုပ်တိုင်းထွန်းပေါက်ပြီးတော့ကျိုးပြတဲ့ကံကြမ္မာရှိတယ်20ရက်နေ့မှာပေါ်ထွန်းလာတဲ့ခွင့်ရည်သစ်တွေကိုလက်ခံပြီးကျိုးပေးမယ်ပြောင်းလဲခြင်းနဲ့တိုးတက်ခြင်းတွေရှိတယ်21ရက်နေ့ကတော့အလုံးစုံကောင်းသောကံနဲ့တိုးတက်ခြင်းများလွှမ်းမိုးဖြစ်တည်နေတဲ့နေထကြုံမယ်ဒီကာလအတွင်းအောက်တိုဘာ2 18 19 20ရက်နေ့တွေဟာခေါင်းစည်းကောင်းရှုပ်ပြုရမတန်ကောင်းတဲ့ရက်တွေဖြစ်တဲ့နှစ်သက်ရရက်ကိုရွေးချယ်ပြီးတော့ခေါင်းစည်းကောင်းရှုပ်ပြုခြင်းဖြင့်ထူးခြားတဲ့ကံကိုရရှိမယ်။တပတ်တာအတွင်းတနင်္လာနေ့ငါနေ့စောက်ကြနေ့မွေးသူတွေကောင်းကျိုးပေးတယ်။ဇာတာပတိနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်တတ်တယ်။369ခန်းနေ့အကျိုးပေးပါတယ်။အပြာရောင်ပန်းရောင်နှုတ်နေရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါပန်းရောင်ပန်းဝယ်လေးတွေဖျားကတ်တူပြီးလောရဆူတောင်းမှာဆူတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတခါနာဇင်ယာမာကတော့တနင်္လာသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခမတနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်အောက်တိုဘာ15ရက်နေ့နေ့21ရက်နေ့တော်တွင်မှာဥတီကျဲပြောင်းပြီးလောကင်တဲ့ကိစ္စတွေကထူးခြားစွာအောင်မြင်မယ်အပြောင်းလဲနဲ့တိုးတက်မှုရှိမယ်လူမျိုးခွဲအကျိုးပေးမယ်ခီးကံကောင်းမယ်အရဝင်းနဲ့ဆက်ဆက်ပြီးလှုပ်တည်ကျိုးပေးမယ်ဝေးလံသောရက်တွေသာဆက်သွယ်ကောင်းစာလူပစ္စည်းတွေလက်ဝဲရရှိမယ်အပြောင်းရွှေ့ပြောင်းလဲနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေမယ်ခြံကားအခန်းကိစ္စတွေပြောဆိုဆောင်ရွက်အဆင်ပြေမယ်ငွေကြေးကုန်ကြများတဲ့တဲ့ငွေမချီရဆုံးတတ်ပါတယ်စားရည်နေ့မှာရန်တိုက်ခံနေကြတဲ့ကတိုးတက်မှုကိုဖန်တီးရယူနိုင်တဲ့အဲ့ဒီနေ့နေချက်တဲ့နေ့ဖြစ်ပါတယ်ကုသိုလ်ကောင်းမှုတစုံတရာကိုဆောင်ရွက်ပါ16ရက်နေ့ကတော့ထူးသဖြင့်ထားမယ်မဟာယကျမ်းတဲ့နဂဘောတပြိုင်တည်းတည်းတွဲပြီးကြရောက်တယ်အနောက်တောင်ရက်ကိုတည်သွားစေနေရှိတယ်မနေ့9နိုင်နဲ့10နိုင်ခွဲကြောက်အသွာလာထူးပြူကျူးဆဲမယ်နေ့ဖြစ်တယ်19ရက်နေ့မှာတော့ရန်တိုက်ခံနေကြတဲ့ထိုးပေါက်ပြီးတိုးတက်မှုကိုရရှိပြီးအလိုပြည့်စုံနိုင်တယ်ဆက်ရှိရနေမှာပေါ်ပေါက်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးတော့ဘဝတန်လန်ကန်တန်လန်တွေဖဏိနိုင်ခြင်းရှိမယ်19ရက်နေ့မှာရက်တက်တဲ့လူတွေပြန်လည်စတင်နိုင်တယ်ရန်အားလုံးကိုကြော်ပြီးဘဝတိုးတက်မှုကိုဖဏိနိုင်တယ်20ရက်နေ့မှာရှင်ပြိုင်မှုမှန်သမျှအောင်မြင်ခြင်းဘဝတိုးတက်ခြင်းကန်တန်လန်ပွင့်ခြင်းတွေကိုကြုံမယ်21ရက်နေ့မှာအပြိုင်တိုက်ခံကြတိုးတက်၍ငွေကြေးလတ်လာပါဥစ္စာဖွံ့ဖြိုးမှုကံနေထူးခြားစွာကောင်းပါတယ်။အောက်တိုဘာလ2018 19 20ရက်နေ့တွေဟာကောင်းစီကောင်းလျှော်ပြုခြင်းစပင်းပုံသဏ္ဍာန်အသွင်ပြောင်းလဲခြင်းစပင်းညှက်ခြင်းအစရှိတဲ့ကေသာနဲ့ပတ်သက်တဲ့ကောင်းခြင်းကိစ္စတွေကိုဖန်တီးနိုင်တဲ့ထူးခြားစွာပွင့်လန်းခြင်းတတ်တွေကိုရစေလိမ့်မယ်။
จาตะปะดีนี่บุทุนี่สนีนี่มวยสุดิก้องจูไปเดตะเน็งกระหน่วยตะเน็งหลามวยสุดมาจ้องเส้นหนองเสร็จเลดิชื่อแต่เดนี่ขอ အောင်မြင်ခြင်းကိုရရှိနိုင်ပါတယ်ကျေးဇူးတင်ပါတယ်အခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာအင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်သုံးခုနှစ်အောက်တိုဘာလ15ရက်ကနေ20ရက်နေ့တော်တွင်မှာသူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေနောက်နေတတ်တယ် ရံမနာလို့အပြိုင်တိုက်ခံနေတဲ့ထိတ်တိုက်တွေ့ရတတ်တယ်စကားမားတတ်တယ်ရံများတတ်တယ်ပဋိပက္ခများတတ်တယ်စိတ်ပင်ပန်လူပင်ပန်နေဖြစ်တတ်တယ်ငွေကြေးပေးယူကိစ္စမှာအငင်းပွားစရာတွေရှိတတ်တယ်အိမ်တွင်းရဲ့လူဝေးကိစ္စစိတ်ပင်ပန်တတ်တယ်သူများပြဿနာတွေကိုတာဝန်ယူပြီးတော့လိုက်လံဖြေရှင်းပေးရတတ်တယ်ငွေကြေးစည်းစင်းစရာအရှုပ်တွေးတွေကြာပါဝင်ပတ်သက်ရတတ်ပါတယ် ကိုယ်ဆောင်ရွက်ပြီးတော့သူတစ်ပါးအတွက်တော့အစဉ်ပြေသွားမှာပါ15ရက်နေရာတော့ရံအနောက်ဆက်တွေများတဲ့နေ့ဖြစ်သလုံးအဲ့ဒီနေ့ကနေချက်တဲ့နေ့ဖြစ်တဲ့အတွက်ကုသိုလ်ကောင်းမှုတစ်စုံတရာပြုပါဆက်6ရက်နေ့အထူးသတိထားရတဲ့နေ့ပါပဲမဟာယဇ်နဲ့နဂဘောတပြိုင်နက်ထဲကြရောက်တော့အန္တရာယ်များတယ်အနောက်တောင်ရက်ကိုတည်သွားစေတတိရှိရမယ် မနေ့ကိုနိုင်တဲ့စေတိုင်းခွေကြအသွမ်းလာနေထိုင်တတိရှိရမှာပေါ့၁၉ရက်နေ့မှာတော့ပြောင်းလဲခြင်းနဲ့တိုးတက်ခြင်းရှင်မယ်အရာရာကောင်းသောနမိတ်နဲ့တိုးတက်ခြင်းရှင်မယ်၁၈ရက်နေ့ကငွေကြီးလတ်လာပါစီပွားကံကောင်းတယ်၁၉ရက်နေ့ကမူလရည်မှန်းတာတမျိုးလက်တွေ့တမျိုးကြုံမယ်၂၀ရက်နေ့မှာထူးခြားတဲ့ကောင်းခြင်းနဲ့တိုးတက်ခြင်းလမ်းစစ်တွေပွင့်တယ်၂၀တရက်နေ့မှာ ရပိုင်ခွင့်နဲ့လက်ဝယ်ပြန်လည်ရရှိခြင်းနဲ့အခေခေအားလုံးကိုဖြည့်ရှင်းနိုင်ခြင်းကိုကျွတ်တွေ့နိုင်ပါလေ။ကြာသပတိနေ့ဗုဒ္ဓနေ့တနင်္လာနေ့မွေးသူတွေနဲ့ပူးတွဲပြီးလုပ်တဲ့လုပ်တွေအကျိုးပေးမယ်။တနင်္ဂနွေနေ့အင်္ဂါနေ့မွေးသူများကြောင့်စိန်နောက်ရှက်တွေရှိတတ်ပါလေ။တင့်ငါ၆ကနန်းနေအကျိုးပေးပါလေ။အဖြူစိန်မိခိုးရောင်တို့ကိုတောင်းပြီးတော့အလိုရှိရကိစ္စဆောင်ရွက်ပါ။ လက်ကင်ဘွားအဖြူတထဲကိုအမွေးနံသာပြန်ပြီးလူနဲ့ဆောင်ယူခြင်းပြုပါကျေးဇူးတင်ပါတယ်ဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်သုံးခုနှစ်အောက်တိုဘာလ15ရက်နေ့ကနေ21ရက်နေ့အတွင်းဒီကာလတွင်မှာရှင်မန်းချစ်စစ်တွေကိုလက်တွေ့ကောင်းထဲပေါ်နိုင်တယ်အပြောင်းလဲတဲ့တိုးတက်မှုတွေရနိုင်တယ်အကြံသစ်ရွယ်ချက်သစ်တွေကို လက်တွေ့ကောင်းထဲပေါ်ဆောင်ရွက်ဖို့အတွက်အခါကောင်းကြရောက်တယ်ချက်ချင်းဆုံးပြတ်ပြီးလုပ်ပါအခက်အခဲမှန်သမျှထိတ်တဲ့ရင်ဆိုင်ပြီးတော့အဖြေရယူနိုင်တယ်။အိုးအိမ်နေရာထိုင်ခင်းကိစ္စပြောဆိုမှုအစဉ်ပြေမယ်အလုပ်အပြောင်းလဲနဲ့တိုးတက်မယ်ပေါ်ပေါက်လာတဲ့ကြံကြံသစ်တွေကိုလက်တွေ့ကောင်းထဲပေါ်ဆောင်ရွက်အစဉ်ပြေနိုင်တယ်ခရီးကိစ္စအောင်မြင်မယ်ပြပကြိုးပေးမယ်အရံဝေးနဲ့ဆက
kudo kamu to zondia puba. Tujade can beyond lady, she lame. Setchaw ye ne. A thwala ne tang you say ame. My daughter's an ye pit that day. Mahaya jan in the gobo yet to cut it to every jar. Now don't yago di thwas and ye she that day. Mane go nangwe ne senaja. A two the dita me galababe. Sakoni ene ma. Tujade beyond lane delane bobido. Loya bizo jene boa dote chinigo yane, megonswe gong taku yame. Sashi anima, weji kesa, lungan kesa, siwa kesa, biosu the mia, simpime. Sago yanima, jambedana, numu, pishibi, simpi thumb. Nasa anima, jadane ludi, piane, satane, ki kesa, simpi mune, dote mugo chome. Nasa di anialo, turujaja gongyene, dote chini shime. Digala Dodema Octobala Seko Seshe Sago Naseriha
Gauzi Gangshu Yakani Pieter. Any demand Gauzi Gangshu Buje, Giza, Sabine Pathe, Sinyan Tong, Pue Bu, Yubi Bianleji, Samyaka, Tujas or Puinanjin Dago Yan name Bale. Jadabri Nebo Dune Gane, Wedu de Gangju Pide, Danilani Zaujani, Wedu Mia Jump, Say now Shep Pieter Bale. Did Thong Aganani, a Jubi Bale. A while Migo yang, no ne yang no go, toma. A while young family lady, Piaka do be on, Luya Sanabu, Tujado Gany Gandhi, Yashima Pipari, Jesu Timari. A good car, Santa Nazi Amarado, Charavita Minado, Hosani Pipari, meah. Jadabadini, Mwedu Alo, Mingalaba. Natana said, don't go ne. October la, Sangayani, Nasetti, daughter, ma. Lana Bangan Gangye, or what do teaching, come your margin is set at Shire. A low piece on Jene, a yaya on your geno yet, Netarago, John Tuyama, Shepare. Samayania, ne chate ne piete, eh, nema, Kudo Gamu to Zodia Puba, which ye can gang in a labwin genie less Shire. Such how ye ne, to the retired ne piete. Ya and ye did Ramu need a bee. Mahaya Jan and Nagabo to be a nete, to be chayo do. Matorasanya give sayame. Nabat ligana, nabat shigana by the carigo mountains to the di siame. And now thou yago di thwase and ye pieta give sayame. Mane. Go nine, senanguaja, a thwala netai, the dishiama, piete. Second yenima. Lande trembi lo dali, simbime. Weji gana, longangana, dotechene, shime. Sashi yenima. Jadane lo de piane, sate nine. Piane de setere ne piane, chase me le me. Sagoya niaro, a lonesome gano ne piete, weji longan siwakan, dotemu shime. Nasay yenima, a pian say alumu jobi, boa do temu go yame. Nasay di yenima ro, a temamu chu pishin and de de, biathana, honey, bilion pishin and de bale. Digala dwe, October 2nd, session, sago nasay yenidi ha. Kausi mingala yagani pite, sabing, singing tope mugule, bubi yue gondo gala. ဖြစ်ပါတယ်ကြာသပဒိနေ့တနေ့လာနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်တနေ့ကနေ့နေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်တတ်တယ်တစ်သုံးကိုယ်နဲ့နေကျိုးပေးပါတယ်အပြာရောအဝါရောနုနေအောင်တို့ကိုသုံးပြီးလို့ရှိရကိစ္စများဆောက်ရွက်ပါကလေးငယ်တို့ကိုအယုတ်လက်ဆောင်ပေးပါဂျေဇုတင်ပါတယ် 2023ခုနှစ်အောက်တိုဘာလ15ရက်ကနေ21ရက်နေ့အတောအတွင်းမှာရပိုင်ခွင့်တွေလက်ဝယ်ပြန်ရမယ်အတိုက်ခံအလုံးကိုကျော်လွှားမယ်သူတစ်ပါးနဲ့မတူတဲ့ရှုထောင့်နေရာတွေလောက်ကင်ပြီးတော့ကိုယ့်ရဲ့အလိုဆန္ဒရည်မှန်းချက်တွေကိုပြည့်မြောက်အောင်မြောင်ဆောင်ရွက်နိုင်တဲ့အနေထားနဲ့တိုးတက်တဲ့ကံတွေပေါ်ပါမယ် ญาติเจ้ามาดูได้ตัวนี้เนี่ยต้วยเพ่ลุกกันจริงเนี่ยก้าวต่ออโจเจซุก็รอยาศีเลยมั้ยตัวตะบ้าจังกู้เยื่อเจ็ดนี่หนองเนจริงจัดจาจริงนี่ရှိတတ်တယ်အပျက်စီးအပျောက်ရှာများတတ်တယ်တဘာဝကိုယူဆရမယ်အတိုက်ခံရများတတ်ပါတယ်စံငါးရဲ့နေ့ကနေချက်တဲ့နေ့ဖြစ်တယ်အဲ့ဒီနေ့မှာကုသိုလ်ကောင်းမှုတစုံတရာဖြူပါ 16ရက်နေ့မှာပေါ်ပေါက်တဲ့ခွေရည်တွေကိုလက်တွေ့သုံးချနိုင်တယ်ဒါပေမဲ့ငကဘော်ရဲ့မဟာရဲ့ကြံ့တပြိုင်တည်းထက်ကြာရောက်တဲ့အတွက်မတော်တဆညံ့ထုပြုယူဆက်ရမယ်အနောက်တောင်ရက်ကိုဦးတည်သွားစရာနေ့ရှိတတ်တယ်မနေ့ကိုနိုင်နေစံတိုင်းခွဲအတွက်မှာအသွာလာအနေထိုင်အထူးပြုသတိရှိရမယ်ကာလဖြစ်တယ်စက်ခွန်ရက်နေ့မှာ ဥတီကျပြောင်းပြီးလောက်ကန်ခြင်းတို့ရဲ့ကောင်းသောကြိုးကျေးဇူးရမယ်ဆက်ရှိရနေရရန်နဲ့ရှင်ပြီးလောက်ပြီးမှ
ောင်မြင်မှုကိုရနိုင်တယ်။19ရက်နေ့ကတော့အလုံးစုံကောင်းခြင်းနဲ့တိုးတက်ခြင်းတွေကိုရနိုင်တယ်။20ရက်နေ့မှာအပြိုင်တိုက်ခံနေကြကတိုးတက်မှုကိုကြုံတွေ့နိုင်တယ်။21ရက်နေ့မှာချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်ခံခြင်းတို့ရဲ့ကောင်းသောအကျိုးကျေးဇူးကိုရရှိပါမယ်။ဒီတစ်ပတ်အတွင်းမှာအောက်တိုဘာ19 18 19 20တွေဟာကောင်းစေးမင်္ဂလာရက်ကောင်းများဖြစ်သလိုကေသာစင်ရင်ထုံးဖွဲ့မှုပြင်ဆင်ရန်အတွက်လည်းပြုပြင်အတွက်လည်းထူးကောင်းတဲ့ကာလဖြစ်ပါလေ။တပတ်တာအတွင်းတနင်္ဂနွေနေ့သောကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္လာနေ့ကြာသပတေးနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်ပါလေ။နေ့ခုံကိုကနေ့နေ့ကျိုးပေးတယ်။အဖြူရောင်အစင်းရောင်မိခိုးရောင်တို့ကိုဝတ်ဆင်သောဆွဲပြီးအလိုရှိရာကိစ္စများဆောင်ရွက်နိုင်ပါလေ။အဖြူရောင်ပန်းမွေတွေဖျားကတ်တူပြီးလိုရာဆူတောင်းမှာဆူတောင်းပြေပါလိမ့်မယ်ကျေးဇူးတင်ပါတယ်ဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာစနေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်အောက်တိုဘာလ15ရက်ကနေ21ရက်နေ့အတောအတွင်းမှာအတိုက်ခံအားလုံးကိုကြော်ပြီးဘဝတွေ့တဲ့မယ်ရှင်ပြန်မှုအောင်မြင်မယ်နာမည်ကောင်းသတင်းနဲ့ကြော်ကြခြင်းကိုကြုံမယ်ဝေဝင်းတဲ့အတိုင်းပဲစုဆောင်းရမတန်ခဲ့လိမ့်မယ်အပြိုင်ဆိုင်နေရာလုံးအောင်မြင်မယ်မထင်မှတ်ပဲစိတ်ကူးတာတဲ့အလုပ်တွေကိုလက်တွေ့လုပ်ဖို့ခွင့်ရရလာနိုင်မယ်လုပ်ရင်လည်းအောင်မြင်သွားမယ်အပြိုင်ဆိုင်နေကြားကတိုးတက်မယ်ပညာအတတ်နဲ့ပတ်သက်တာရရှိခြင်းကြုံမယ်လုပ်ငန်းချဲ့ထွင်ခြင်းရဲ့တိုးတက်ခြင်းနှစ်သာရကိုရရှိမယ်15ရက်နေ့ကနေကျက်တဲ့နေ့ဖြစ်တယ်။ကုသိုလ်ကောင်းမှုတစုံတရာပြုပါ။မင်္ဂလာယူပြီးလုပ်တဲ့ကိစ္စရှောင်ရမယ်။16ရက်နေ့မှာမတော်တဆနဲ့အထူးပြုကူးဆက်ရမယ်။ငကပေါ်နဲ့မဟာယကျန်တပြိုင်တည်းထဲကျရောက်တာ။အနောက်တောင်ရက်ကိုတည်သွားစေအင်းရှိတတ်တယ်။မနေ့9နိုင်နဲ့10နိုင်ခွဲကြားတိတ်တိချားရတယ်။19ရက်နေ့ကအရာရာစင်ပြေတဲ့ကံကောင်းတဲ့လို့သမျှတိုးတက်မယ်။18ရက်နေ့မှာအရာဝေးရကောင်းတဲ့ရခြင်းကြိုးပေးခြင်းကြုံမယ်။19ရက်နေ့မှာငွေကြေးလတ်လတ်ပေါင်းစာဒနာဖွင့်ပြောမယ်။20ရက်နေ့ကရံများတဲ့တိုက်ခတ်များ။21ရက်နေ့မှာပေါ်လာတဲ့ခွင့်ရေးတွေကိုအသုံးချပြီးရှစ်တိုးလုပ်ပါ။အရာရာစင်ပြေသောနေထိုင်နဲ့တိုးတက်တဲ့ကံတွေပေါ်ပေါက်မှာဖြစ်ပါလေ။ဒီကာလအတွင်းမှာအောက်တိုဘာ19 18 19 20တွေဟာခေါင်းစည်းကောင်းလျှော်ရက်ကောင်းတွေဖြစ်တယ်။အဲ့ဒီနေ့မှာခေါင်းစည်းကောင်းလျှော်ပြို့သမကစပင်းအလှပြမှုစမ်းသစ်မှုတစုံတရာပြုလိုက်ပါစပင်းစတိုင်ပြောင်းလိုက်ပါထူးခြားတဲ့ကောင်းခြင်းတွေချေရှားစွာဖြစ်ထွန်းလာမှာစေချာလှပါလေတနင်္လာနေ့သောကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်ပါလေအညိုရောင်ပြားရောင်ချောကလက်ရောင်တို့ကိုကျိုးပေးတဲ့ရောင်တွေဖြစ်သုံးဆွဲနိုင်ပါလေအိမ်မှာရှိနေတဲ့ဖနာအဟောင်းတရားကိုစွန့်ပြစ်လိုက်ပါအညာကင်း၍ကောင်းခြင်းများရလာပါလိမ့်မယ်ကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါခင်ဗျာကျေးဇူးများတင်ပါတယ်အားလုံးမင်္ဂလာပါခင်ဗျာအခုတခါကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေတင်ဆက်ပေးခဲ့တာကတော့ဆရာကြီးစန်းစာနီကိုရဲ့တပတ်စာတဲတော့ပြီးနေဟောစံကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားဆင်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နေရလို့ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန် share လည်းလုပ်ပေးသွားကြပါခင်ဗျာအားလုံးတော့ကြည့်ရှုသူချစ်မိတ်ဆွေချစ်ပရံပေါင်းစိတ်ချမ်းသာခြင်းကိုကျွန်မရင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်